ခါခလေးချက်ပြောချက်ပါတယ်မင်းနဲ့သူနဲ့မလိုက်ဖက်ပါတာဖိုက်တော့ကဝနေရင်တော့သူ့တို့ချွန်တော်ကဟိုက်ဖို့ပါဗျဘေးလူတွေကဘလိုတွေပြောချက်ချစ်ဆိုတာသက်ဆိုင်ကြရကွာချစ်တွက်ဆိုမြင်အာရုံ14နာရီရှိနေရောသူ့ဘက်ချိန်ကမလုံးတော့ဘူးလားအဲ့လိုပြောရင်စုံစမ်းစစ်ချပြောင်းလဲပြောင်းနန်းနေပြန်ချီမောမောပျော့ပျော့ပပမင်းတို့ဆိုရင်ပန်းချင်လားဗျခါလီကပြေးလို့ဆိုဒီငွေနဲ့တီးတဝေးလို့သူ့မမောရဲ့ချားမိန်မောင်းကိုစိုက်ကြည့်နေခါလီထောက်လို့ဘူးကြီးကရှုတ်ကျွန်တော်ရဲ့အနားလေးကိုတို့ဘိုက်ခေါက်လို့ပန်းလေးကိုက်တယ်ဟောလူရဲ့ဆဲကိုဆွဲလို့ရှင်လေးဘွားထူကြမှာမင်းလေးကိုရ